လုံးခဲ့တဲ့တစ်လလောက်ကအသက်ထွက်လာတဲ့ဒီ Oppo F11 Jewel Revive Version လေးကိုဟန်နီတငယ်ချင်းတွေကဝယ်ရမလားဆိုပြီးတော့မေးလာကြတယ်ဆိုတော့ဒီနေ့မှဟန်နီက Oppo F11 ဒီဖုန်းလေးကို review လုပ်ဖို့ဆုံးဖြတ်လိုက်တယ်ဆိုတော့သူက4,900ရှိတယ်ဆိုတော့ဒီဖုန်းလေးကမင်းကလေးတွေအတွက်ရေးချက်စရာကောင်းတဲ့ဖုန်းတစ်လုံးဖြစ်မလားဆိုတာကိုဒီ video လေးမှာဆက်လက်ဆောင်ကြည့်ပေးပါနော် Let's get started.မင်္ဂလာပါ My Sign မြန်မာ page ကနေပြန်လည်ကြိုဆိုလိုက်ပါရရှင်ကျမတို့ဟန်နီထက်တာပါဒီနေ့မှာတော့ဟန်နီကတလားလောက်သုံးခဲ့ရတဲ့ဒီ Oppo F11 review လေးကိုလုပ်ပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဟန်နီအရန်ကိုကြွေမိတဲ့အချက်ကသူ့ရဲ့ဒီ design ပေါ့နော် design နဲ့အရောင်လေးဖြစ်တယ်သူကအရန်ကိုချစ်စရာကောင်းတယ်ဒီပြီးတော့သူ့ပုံစံလေးကစမတ်ကြတဲ့ဘက်ကိုလည်းတွားတယ်ခရမ်းရောင်လေးနဲ့တော့ခဲအောင်လေးကတော့အဖြူအောင်လေးကတော့ဆက်ထားတာလေးကတော်တော်လေးကိုချစ်ဖို့ကောင်းတယ်ဆိုတော့ဖုန်းကိုလက်လက်ပပလေးကင်ကျင်တဲ့သူတွေအတွက်တော့တော်တော်လေးအဆင်ပြေလိမ့်မယ်ရှင်သူရဲ့ design လေးကိုဆက်ပြီးပြောရမယ်ဆိုလို့ရှိရင်သူကဒီမှာကင်မရာနှလုံးပါတယ်ပြီးတော့သူမှာ fingerprint လေးပါတယ်ပေါ့နော်တငွေမုံလေးတွေကျဲထားတဲ့ပုံစံလေးလုပ်ထားပေးတာလည်းတော်တော်လေးကို cute ဖြစ်တယ်နောက်တစ်ခုကသူမှာ curve လုပ်ထားတဲ့ design လေးကလည်းလက်မှာကင်တဲ့အခါမှာတော်တော်လေး grip ကောင်းတယ်လက်တစ်ဖက်ထဲနဲ့ကင်တဲ့အခါမှာပြုတ်ကျမသွားဘူးလွတ်ကျမသွားဘူးပေါ့နော်ဟန်နီတလားလောက်သုံးခဲ့တဲ့ user experience အရဆိုလို့ရှိရင်ဒီဖုန်းကိုကင်ပြီးသုံးရတာတော်တော်လေးအားရမှုရှိတယ်ဟန်နီအခုမြင်ရသလိုပဲလက်တစ်ဖက်ထဲနဲ့ကင်သုံးတဲ့အခါမှာလည်းတော်တော်လေးကိုအဆင်ပြေပါတယ်โอเคနောက်တစ်ခုကသူ့ရဲ့ body ဘိုင်း body နဲ့ display ပေါ့เนาะ display က 6.53 inches ဆိုတော့6လက်မကျော်ဆိုတော့သူကတော်တော်လေးများတယ်ဆိုပေမဲ့ဒီ phone ကအရင်ကြီးမလေးဘူးအရင်ကြီးလည်းမပေါ့ဘူးအနေတော်အနေထားမှာရှိပါတယ်Okay 6.53 inches ရှိတဲ့ဒီ Oppo F11 ဆိုလို့ရှိရင်ဗီဒီယိုတွေကိုအားပါကြည့်ကျင်တဲ့လူတွေ game ကိုဆော့လို့ရှိရင်မျက်နှာပြင်ကြီးကြီးနဲ့ဆော့ကျင်တဲ့သူတွေအတွက်အရန်ကိုအဆင်ပြေပါလိမ့်မယ်ရှင် Okay နောက်တစ်ခုကအားလုံးစိတ်ဝင်စားနေကြတဲ့သူရဲ့ကင်မရာဘိုင်းပဲဖြစ်ပါတယ်ဆိုတော့သူကဒီအနောက်ကကင်မရာနှလုံးမှာဆိုလို့ရှိရင် 48 megapixel နဲ့ 5 megapixel ဆိုပြီးတော့ကင်မရာနှလုံးပါတယ်ဆိုတော့အဓိကသူ Oppo F11 ရဲ့ tagline ကအလင်းမြင်မြင်ပုံရိပ်ထင်ထင်ဆိုပြီးတော့ပြောထားတယ်သူပြောချင်တာကတော့ညအမောင်မှာဆိုလို့ရှိရင်တော့တကယ့်ကို quality ရှိတဲ့ဓာတ်ပုံတွေကိုရိုက်နိုင်မှာလို့ပြောထားတာဖြစ်ပါတယ်။ဆိုတော့ဟန်နီစန်းကြီးကတလောက်ဆိုလို့ရှိရင်ဓာတ်ပုံညပိုင်းမှာဓာတ်ပုံရိုက်တဲ့အခါမှာတော်တော်လေးကိုအားရမှုရှိရယ် portrait မှုရိုက်တဲ့အခါမှာလည်းတကယ်ကိုပြက်ပြက်တသားရှိရယ်ဒါပေမဲ့အရန်အနီးကဆွဲကြည့်လိုက်တဲ့အခါမှာဒီနောက်ခံတဲ့အရှိအလူနဲ့အရန်ကြီးဒီတေးပြက်ပြက်တသားမရှိရဘူးဟန်နီတွေ့ရတယ်ပေါ့နော် 48 megapixel ရှိရယ်သူ့ရဲ့ကင်မရာကနှစ်ဖက်မှာရိုက်မယ်ဆိုလို့ရှိရင်လည်းတကယ်ကို quality ကောင်းပါတယ်အရောင်နေဆိုလို့ရှိရင်လည်းတကယ်ကြီးကြီးလေးလေးပြက်ပြက်တသားရှိရယ်အရောင်နဲ့လည်းတကယ်ကိုစိုးပါတယ်ဆိုတော့နောက်တစ်ခုဟန်နီဓာတ်ပုံမရိုက်ဖက်နဲ့ဗီဒီယိုရိုက်ကြည့်အခါမှာလည်းဗီဒီယို quality ကိုတကယ်ကိုဟန်နီသဘောကျမိပါတယ်ဆန်းရိုက်ထားတဲ့ဗီဒီယိုနဲ့ဓာတ်ပုံမျိုးလည်းချက်ကြည့်ပေးပါအောင်ရှင့်နောက်တစ်ခုကသူ့ရဲ့ selfie camera selfie camera က system megapixel ပါတယ်ဆိုတော့ selfie camera ရောအနည်းနေနဲ့အရန်ကြီးတော့အားရမှုမရှိဘူးအရင်အရှိရသုံးခဲ့တဲ့ Oppo F9 နဲ့တော့အများကြီးကွာတယ်လို့ဟန်ဒီမခံစားရဘူးပေါ့နော်ဆိုတော့ဒါပေမဲ့ selfie camera က AI ပါတယ်တကယ်ဓာတ်ပုံရိုက်တဲ့အခါမှာဒီလို make up တွေအများကြီးမလိမ့်ထားဘူးဆိုရင်တော့မှသူကမျက်လုံးလေးတွေကိုကြီးကြီးလင်းလင်းဖြစ်အောင်တောက်ပေးတာမျိုးမျက်ခုံးမွေးကိုနည်းနည်းလေးထူအောင်လုပ်ပေးတာမျိုးတော့လုပ်ပေးနိုင်ပါသေးတယ်ရှင့်ဒါကတော့တော်တော်လေးအဆင်ပြေပါတယ် Okay ကင်မရာဘိုင်းကိုဟန်ဒီအနေနဲ့ overall rating ပေးရမယ်ဆိုလို့ရှိရင်တော့7 out of 10ဒါမှမဟုတ် 8 out of 10တော့ပေးလို့ရပါတယ်ဟန်ဒီစမ်းသုံးကြည့်ရသလောက်ဒီဖုန်းမှာဟန်ဒီသဘောကျဆုံးအချက်ကသူ့ရဲ့ battery နဲ့သူ့ရဲ့ charging snip ပဲဖြစ်ပါတယ် battery က 4020mAh ပါတယ်ဆိုတော့ day to day life မှာဒီ internet သုံးတာတွေ social media သုံးတာတွေတခြား game ဆော့တာတွေဆိုလို့ရှိရင်သူကဟိုတရက်မောက်တော့ခံလိုက်မယ်အရင်ကြီး heavy user ဆိုလို့ရှိရင်တော့ network ကြော်ကြော်လောက်တော့ခံပါမယ်ရှင့် 4020mAh battery ကိုအားသိတဲ့အခါမှာဆိုလို့ရှိရင်လည်းသူက book 3.0 fast charging စနစ်ကိုသုံးထားပေးတဲ့အတွက်ကြောင့်မလို့ handy အားသိတဲ့အခါမှာ0နဲ့ 100% ပြည့်ဖို့ဆိုရင်တနားရီနဲ့တနားရီခွဲပဲကြာတယ်ဆိုတော့တော်တော်လေးအဆင်ပြေရဲ့ day to day life မှာဆိုလို့ရှိရင်လည်း time consume ဖြစ်တာတွေကိုတော်တော်လေးရှင်းချပေးနိုင်ပါပါရှင့်ဖုန်းတစ်လုံးမှာနောက်တစ်ခုအရေးပါတာတော့သူ့ရဲ့ storage ဘိုင်းပဲဖြစ်ပါတယ်ဟန်နီတို့လိုဒီဓာတ်ပုံတွေအများကြီးရိုက်ပြီးတော့တင်ထားတဲ့သူတွေပြီးတော့ video တွေကိုအများကြီး storage ထဲမှာထည့်ပြီးတော့ကြည့်တတ်တဲ့သူတွေအတွက်ဆိုလို့ရှိရင်တော့သူက 6GB နဲ့ 128GB ကိုထောက်ပံ့ပေးထားပါတယ်ဆိုတော့ဒါလည်းတော်တော်အဆင်ပြေပါတယ်ရှင့် brand 6GB ကဆိုလို့ရှိရင်လည်းဒီ game တွေဆော့တဲ့အခါမှာ day to day usage တွေနဲ့ဒီ user experience ကိုကောင်းအောင်လို့ performance ကောင်းအောင်လုပ်ပေးတဲ့အခါမှာလည်းတော်တော်လေးအဆင်ပြေပါတယ်ဟန်နီခုသုံးကြည့်ရတော့ဆိုသူကတော်တော်လေးမြန်တယ်ဒီ speed ကလည်းတော်တော်မြန်တယ် gain တွေဆော့တဲ့အခါမှာဆိုလို့ရှိရင်လည်းအရန်ကိုအဆင်ပြေပါတယ်ပက်ကြီးဆော့တဲ့မိန်းကလေးတွေအတွက်ဆိုလို့ရှိရင်တော့ handy ရဲ့အတွေ့အကြုံရဆိုရင်သူကတပွဲနှစ်ပွဲလောက်ဆော့လာလို့ရှိရင်သူ့ရဲ့ဖုန်းလေးကနည်းနည်းလေးပူလာတာမျိုးနှွေးလာတာမျိုးဖြစ်လာတယ်ပြီးတော့သူကတပွဲဆိုလို့ရှိရင်လည်း 10% လောက်
ရော့သွားပါတယ်။ဒါပေမဲ့စိတ်ပူစရာမလိုတာကသူ့ရဲ့ book အမြန်အသက်စနစ်ပဲဖြစ်ပါတယ်။ဆိုတော့တက်မှာဆန်းအောင်ရော့သွားပေမဲ့9မိနစ်10မိနစ်လောက်ပြန်သွင်းလိုက်တာနဲ့အိုက်အားပြန်ပြေးလာမှာပါနော်။ PUBG ပဲတနေ့ကိုစော့ကျင်တဲ့သူတွေအတွက်ဆိုလို့ရှိရင်တော့ဟာနီအကြံပေးချင်တာက setting ကိုအမြင့်ဆုံးအောင်မထားဘဲနဲ့အလယ်လောက်မှာပဲထားဖို့အကြံပေးချင်ပါတယ်ရှင့်။ Face Unlock နဲ့ Fingerprint ကတော့တော်တော်လေးအလုပ်လုပ်ပါတယ်။ second ဘိုင်းအတွင်းပွင့်သွားတာတော့တော်တော်လေးကိုအားရမှုရှိပါတယ်ရှင့်။လေးတင်း 19,000 ပေးရတဲ့ Oppo F11 Jewelry White Version လေးကိုဝယ်သိရလား Press to Performance ကိုတကယ်ရောအချိုးကျရလားပြီးတော့သူကရွေးချယ်စရာတခုလားပြောရမယ်ဆိုလို့ရှိရင်တော့ဖုန်းကို fashion ကြကြနဲ့ design ဆန်းဆန်းလေးတွေကိုကင်နေတဲ့သူတွေနောက်တစ်ခုကဖုန်းအသွေးတဲ့အခါမှာအရန်အကြိုက်မဆောင်ကျင်တဲ့သူတွေပြီးတော့ဖုန်းကို phone screen ကြကြလေးကိုမှကြိုက်တဲ့သူတွေနဲ့ဖုန်းကိုပုပ်ပုပ်ပါပါကင်နေတဲ့သူတွေအတွက်ဆိုလို့ရှိရင်တော့ဒီဖုန်းကတော်တော်လေးအဆင်ပြေပါတယ်ဒီဖုန်းရဲ့ဈေးနှုန်းက4,900တန်လားမတန်အောင်လားပြောရမယ်ဆိုလို့ရှိရင်တော့ဟန်နီနေနဲ့နည်းနည်းလေးများတယ်လို့မြင်ပါတယ်ဘာလို့လဲဆိုတော့ဒီဈေးနှုန်းပတ်ချလဲမှာဆိုလို့ရှိရင်သူတက်ပုံမြင့်တဲ့ specification နဲ့သူတက်ပို့ပြီးတော့ကောင်းတဲ့ smartphone တွေကိုရေးချယ်စရာရှိနေပါသေးတယ်ဒါပေမဲ့သူ့ရဲ့အားသာချက်ကတော့ဒီသူ့ရဲ့အရောင်ကိုလပ်ပါတဲ့ဒီဇိုင်းရယ်နောက်တစ်ခုကအလင်းမိမ့်မိမ့်ပုံရိပ်တည်တည်ဆိုပြီးတော့ပြောထားတဲ့သူ့ရဲ့ကင်မရာတွေပဲဖြစ်ပါတယ်ဆိုတော့ဒီဗီလေးကိုအစနဲ့အဆုံးကြည့်ပြီးလို့ကျေးဇူးတင်ပါတယ်ရှင်တက်တာ